ရာဗီကိုမှာဗီတာမင်နဲ့သတ္တုဓာတ်၁၇မျိုးဂျင်ဆင်ရိုင်ဂျယ်လီတို့ပေါင်းစပ်ပါဝင်ကြောင်းနှိမ့်ချိုက်စွာအိပ်ပျော်စေပြီးအာရင်ဖြစ်နေလို့ထလာစေပါပါနေ့တိုင်းအတွက် ready ပဲနော်နှိမ့်ချိုက်စွာအိပ်ပျော်ပြီးအာရင်ဖြစ်နေလို့ထဖို့ရာဗီကိုနဲ့အားပြည့်စုံဘိတ်ကရင်ကျောစုမြို့နယ်မှာရှိတဲ့ဒုံကျုံးပေါ်ကဒုံညောင်မဲကြီးရွာကိုခြေပြုပြီးရရခြေပြုပြီးသွားလုပ်ငန်း Community Based Tourism CBD ကိုဒေသတွင်းခိသားအဲ့တဲ့တွေနဲ့စတင်ပြီးလက်ပတ်နိုင်ဖို့မကြာခင်စတင်ပါတော့မယ်။အဲ့ဒီရရခြေပြုပြီးသွားလုပ်ငန်းကိုကနဦးတွင်ဒီဇင်ဘာလထဲဖွင့်လှစ်နိုင်ရန်စီစဉ်ခဲ့တော်လဲအကြောင်းမျိုးမျိုးကြောင့်ရည်ရွယ်ဆက်ခဲ့ရတယ်လို့ဘိတ်ကရင်ခိသားလုပ်ငန်းရှင်များတင်ကတောင်းဝန်ရှိသူတွေကပြောဆိုလိုက်ပါတယ်။ကျွန်တော်တို့လိုအပ်ချက်တွေကတော့အဓိကလိုအပ်ချက်ကတော့ဟိုဒီမှာအဓိကလည်းလက်ရှိကိုဗစ်ကာလလည်းဖြစ်နေဆိုတော့ဟိုအဲ့တဲ့တွေကတော့ဒီတိုင်းပဲကျွန်တော်တို့ဟိုဒေတာကရှိတဲ့အဲ့တဲ့တွေနဲ့ပဲကျွန်တော်တို့စပြီးတော့ဟိုလောက်ကင်ဖို့ရည်ရွယ်ထားပါတယ် CBD ကိုကျွန်တော်တို့ဟိုဇန်နဝါရီလတည်းဇန်နဝါရီလပထမပတ်ထဲကျွန်တော်တို့ပထမတော့ဒီဇင်ဘာဖွင့်ဖို့လုပ်ထားတာပေါ့နော်ဒီဇင်ဘာလောက်ကုန်ဖွင့်ဖို့လုပ်ထားတယ်ဒါပေမဲ့အခုဒီမှာဟိုပြည်စည်းမှုအခက်ခဲနေတဲ့ရှိကြတော့ကျွန်တော်တို့ဇန်နဝါရီလပထမပတ်လောက်ကျွန်တော်တို့ရထားပါတယ်ခုလိုဒုံကျုံပေါ်ရှိဒုံညမဲကီးစင်ဟာကျောင်းကိုခြေခံတဲ့ပထမဆုံးရရွက်ခီးသွက်လုပ်ငန်းလည်းဖြစ်လာမှာဖြစ်တာကြောင့်ဒေသခံတွေအနေနဲ့လည်းအလောက်ကဲခွန်းလန်းတွေရရှိအောင်ဖန်တီးပေးနိုင်ဖို့စီစဉ်နေတယ်လို့ရရွက်ခြေပြုတ်ခီးသွက်လုပ်ငန်းကော်မတီဖွဲ့ဝင်တဦးကအခုလိုပြောပါတယ်ကျတို့လိုကော်မတီဝယ်အောင်မဆိုင်ပြင်မဲ့ဘက်ကတော့ခီးသွက်တွေလောက်မယ်ဆိုလို့ရှိရတော့ပေါ့နော်အာဒါမှကူမာချေကလူတဲ့ဇော်တွေတွေပြီးအလောက်ကအခွဲလာပေါ့အဲလင်ငယ်တွေလည်းလင်ငယ်တွေလည်းမျိုးချိုးချစ်တယ်အဲချိုးပေါ့တော့မှဆိုလည်းပဲကျွန်တော်လူစီစီဆိုင်ပြေးပါမယ်အဲပြောဆိုကျွန်တော်တို့မတွေကြဆိုတော့ရွက်ချဲဆဲစီတဲ့တဲကြည့်ရတယ်မဟုတ်ဆိုတော့မျိုးဆေးပင်းငယ်တော့ကောင်းအဲပြင်လို့ဆိုတော့အချောလီလော့ချစ်တယ်ဆိုတော့ဘိုက်ကလည်းမျက်စီမဲ့ဆိုလည်းပဲကျွန်တော်လူစီစီဆိုင်ပြေးမယ်တော့ကျွန်တော်တို့စီစီဟောက်ခင်ဗျာအခုလိုရရွက်ချင်းပြုတ်ခီးသွောလုပ်ငန်းကိုဆောင်ရွက်နေတဲ့ဒုံညမဲကြည့်ရမှာခီးသွောအဲ့တဲ့တွေအနေနဲ့ဆလုံးလူမျိုးကရင်လူမျိုးမြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုတလေးထောက်တန်းတွေနဲ့လူမှုဘဝနဲ့ထမင်းပုံစံတွေကိုလေ့လာနိုင်မှာဖြစ်ပါတယ်။ဒါအပြင်အဲ့ဒီကြောပေါ်မှာစေပစ္စည်းတာဒေတာသုံးလေတွေနဲ့လှော်ခတ်ပြီးဒီယူတော့တွေကိုလေ့လာတာငါးများတာငါးဖက်လေတွေနဲ့လိုက်ပါပြီးငါးဖက်လုပ်ငန်းတွေကိုလေ့လာတာစတဲ့အစီအစဉ်တွေကိုပါဝင်မှာလည်းဖြစ်ပါတယ်။ဟိုလက်ရှိဘိတ်ခရိုင်မှာကျွန်တော်တို့ဟိုတယ်တွေကိုခွင့်ပြုထားတာညအိတ်ခွင့်ပြုထားတဲ့ဟိုတယ်တလုံးမှမရှိပါဘူး။ဒီတဲ့ပို့ပြီးတိတိကျကျပြောလို့ရှိရင်မြေတိကျွမြေတိနေရာမှာကျုံးပေါ်မှာဧည့်တဲ့အခွင့်မရှိပါဘူး။ဒါပေမဲ့ဒီမှာတော့ဧည့်တဲ့စပြီးတော့အိတ်လို့ရတဲ့အခြေအနေဖြစ်သွားတဲ့အတွက်ကိုဥမာဆိုကြတော့ transit သွားမယ်ကျွန်တော်ပင်လယ်ကိုအရန်လဲခြင်းနဲ့ research လုပ်ခြင်းနဲ့ corridor ကိုတခြားလေ့လာခြင်းနဲ့ဘိတ်ကနေနေစဉ်ကူးတာမျိုးမလုပ်တော့ဘဲနဲ့ဒီကနေအိတ်မယ်ဒီကနေပဲပင်လယ်မျိုးထွက်ပြီးတော့လှုပ်တာမျိုးနဲ့ဒါပင်လယ်မျိုးသူ့တည်တနာလုပ်ခြင်းနဲ့ကိစ္စရောပါကိစ္စရောညာကိစ္စရောဒါကို transit တစ်ခုအနေနဲ့လဲတောက်လျှောက်သုံးလို့ရနိုင်ပြီဖြစ်တဲ့အတွက်ဒီအောင်မြင်လာမဲ့ခီးစဉ်တစ်ခုအနေနဲ့ယုံကြည်တယ်လို့ဒါဒီအရကိုကျွန်တော်တို့ဟိုလာလဲမယ်ဆိုလို့ရှိရင်လဲဒါဒီ data မှာမတူညီတဲ့လူမျိုးတွေရှိတယ်မတူညီတဲ့လူမျိုးတွေရဲ့ဒါတို့ရဲ့တဘာဝတွေဒလီစီရိုက်တွေနဲ့ဒါခြေရွာရွာလူလူခြေပြူကနေပေးအပ်မဲ့ဒါဝန်ဆောင်မှုတွေကိုလည်းလာရောက်လေ့လာနိုင်မှုအတွက်ကိုလည်းဒါကျွန်တော်ကဒီနေရာပဲအားလုံးဖိတ်ကြားလိုက်ချင်ပါတယ်အဆိုပါကျောင်းကိုခြေခံတဲ့ရရခြေပြူခီးသွက်လုပ်ငန်းကို2021ခုနှစ်ဇန်နဝါရီလအတွင်းမှာဖွင့်လှစ်နိုင်ဖို့အတွက်ပြည်ကရက်ရေပိုင်းကတနင်္သာရိုင်းဒေသကြီးဟိုတယ်နဲ့ခီးသွက်ညွှန်ကြားရေးမှူးဦးစီးဌာနမှတာဝန်ရှိသူတွေကျောင်းစုမြို့နယ်ကထူထူအုပ်ချုပ်ဦးစီးဌာနနဲ့ဗိုက်ကရင်ခီးသွက်လုပ်ငန်းရှင်များအသင်းမှတာဝန်ရှိသူတွေကနေပြည်တော်ဆင်းသွားရောက်ဆက်စပ်ခဲ့ပါတယ်အဲ့ဒီဘိတ်ကျောင်းစီရဲ့ခီးသွက်လုပ်ငန်းမှာကျောင်းကိုချီပြူခီးသွက်လုပ်ငန်းဖြစ်တဲ့အတွက်ခီးသွက်စီအနေနဲ့သွားတဲ့အခါကျောင်းပေါ်မှာပတ်ဖြစ်စခန်းတွေတရားဝင်ခွင့်ပြုတတ်တာမရှိလို့ရခိုင်ကညာအိတ်နန်းနေလို့မရခဲ့ပေမဲ့အခုနောက်ကုတ်ပိုင်းဇန်နဝါရီလထဲမှာပထမဆုံးဖွင့်လှစ်မဲ့ရရချီပြူခီးသွက်လုပ်ငန်း Community Based Tourism CBD ကိုဖွင့်လှစ်လိုက်ပါကပြည်တွင်းပြည်ပခီးသွက်အသက်တွေသွားရောက်ပတ်ဖြစ်ညာအိတ်နန်းနေနိုင်တော့မှာဖြစ်ပါတယ်ကျွန်တော်ဒီမိုတီဘိတ်မြုကတင်ပြပို့ထားပါတယ်